အားလုံးပဲမင်္ဂလာပါခင်ဗျာ Logica လေးတွေကနေပြန်လဲကြိုဆိုလိုက်ပါတယ်။အရင်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ Logica and operator လေးတွေ or operator လေးတွေအကြောင်းကောင်းကောင်းမွန်သိသွားပြီဆိုတော့ဒီဗီဒီယိုမှာဆိုရင် Libya တွက်တဲ့ program လေးကိုကျွန်တော်တို့ရေးသွားမှာဖြစ်ပါတယ်။ဒါဆိုတော့အရင်ဆုံးရထက်နှစ်ဆိုတာဘယ်လိုလဲဆိုတာကျွန်တော်အရင်ဆုံးပြောပြချင်ပါတယ်။ရထက်နှစ်ကကြဘယ်လိုလဲဆိုတော့အဲ့ဒီနှစ်ပေါ့ဥပမာဆိုတာ2000ဆိုပါဆိုအဲ့ဒီနှစ်တည်းကအခုဆိုရင်2023ပေါ့။2023ဆိုတာ4နဲ့စားလို့ပြတ်ရမယ်တဲ့။4နဲ့စားလို့ပြတ်ရမယ်ဒါဆိုရင် DIVI SIPL divisible by 4 4နဲ့စားလို့ပြတ်ရမယ်။ဒါပေမဲ့100နဲ့စားလို့မပြတ်ရအောင် and not divisible by 100 4နဲ့စားလို့ပြတ်ရမယ်100နဲ့စားလို့မပြတ်ရအောင်4နဲ့စားလို့ပြတ်ပြီးတော့100နဲ့စားလို့မပြတ်တဲ့နှစ်တိုင်းက leap year လို့သတ်မှတ်တယ်ဒါပေမဲ့နောက်တစ်ခု condition ထပ်ရှိပြန်ရော4နဲ့စားလို့ပြတ်တယ်100နဲ့စားလို့မပြတ်ဘူးဒါပေမဲ့400နဲ့စားလို့ပြတ်တယ်ဆိုရင်လည်း leap year လို့သတ်မှတ်တယ် divisible by 400 4နဲ့စားလို့ပြတ်ပြီးတော့100နဲ့စားလို့မပြတ်ဘူးဒါဆိုရင်ဒီနှစ်ခုကိုဘာနဲ့ဆက်ရမလဲ n နဲ့ဆက်ပြရမယ်ဒါပေမဲ့ဒီ condition တစ်ခုလုံးကြီး4နဲ့စားလို့ပြတ်တယ်100နဲ့စားလို့မပြတ်ဘူးဒါပေမဲ့400နဲ့စားလို့ပြတ်တယ်ဆိုရင်လေ leap year ဖြစ်တဲ့ဖြစ်ကြမလို့ဒါကို on နဲ့ဆက်ပြရမယ်ဒါကြောင့်မလို့ condition စုစုပေါင်း3ခု4နဲ့စားလို့ပြတ်တာရယ်100နဲ့စားလို့မပြတ်တာရယ်400နဲ့စားလို့ပြတ်တာရယ်အဲဆိုရင်4နဲ့စားလို့ပြတ်တာရယ်100နဲ့စားလို့မပြတ်တာရယ်ကို n နဲ့ဆက်ပြီးကြရင်400နဲ့စားလို့ပြတ်တာကိုမှ on နဲ့ထပ်ဆက်လိုက်အဲဆိုရင်ဒါက leap year ကို protect ပုံလားโอเคရေးကြမယ်ဒါဆိုရင် integer 1 year ဆိုပြီးတော့ကျွန်တော်ကimport တောင်းလိုက်ပြန် enter a year ပေါ့နော်ဒါဆိုရင် cin year if အကယ်၍သာတဲ့ year ကဒါဆိုရင်စားလို့ပြတ်တယ်ဆိုရင်စားလို့ပြတ်ရင်ဘာဖြစ်လဲအကျွင်း0ဒါဆိုရင်ကျွန်တော်တို့အကျွင်းရှာတဲ့ operator ကိုဟိုးအရင်တော့ဗီဒီယိုမှာကျွန်တော်တို့သင်ခဲ့ဖူးတယ်ပေါ့ဒါဆိုရင်အကျွင်းရှာရင် mod နော် year ကို4နဲ့စားလို့ရတဲ့အကျွင်းကတဲ့0နဲ့ညီခဲ့ရင် and ပြီးကြတော့ year ကို100နဲ့စားလို့ရတဲ့အကျွင်းက equal နော်0နဲ့မညီခဲ့ဘူးဆိုရင် not equal 0ဒါဆိုရင်4နဲ့စားလို့ပြတ်တယ်100နဲ့စားလို့မပြတ်ဘူးဆိုရင် leap year လို့သတ်မှတ်တယ်ဒါဆိုရင် condition n လေးနေဆုံးသွားမှာမဟုတ်ဘူး400နဲ့စားလို့ပြတ်တဲ့ကိစ္စလည်းကြံသေးတယ်ဒါဆိုရင်400နဲ့စားလို့ပြတ်တဲ့ကိစ္စအတွက်ဆိုရင်ဒီမှာနော်ဒါဆိုရင်ဒီ condition တစ်ခုလုံးကြီးကိုမှ on နဲ့ဆက်ပြီးတော့ကြာမှာ year ကိုမှ mod 400 equal 0ဖြစ်ခဲ့တယ်ဆိုရင်လည်း leap year လို့သတ်မှတ်တယ်ဒါဆိုရင်ဒါ leap year အတွက်ပို့စားတယ်ပေါ့ဒါဆိုရင် out it is a leap year else အဲ့လိုမဟုတ်ဘူးဆိုရင် it is not a leap year နော်ဒါဆိုရင်ဒီ program လေးကို run ကြည့်မယ်ဆိုရင် return 0နော်ဒါဆိုရင်ဒီ program လေးကိုကျွန်တော်တို့ run ကြည့်မယ်ဆိုရင်နော်ဒါဆိုရင် enter a year ဆိုရင်ကျွန်တော်တို့ဥပမာဆိုပါစို့2023 it is not a leap year ဘာလဲ4နဲ့စားလို့မပြတ်လို့နော်ပြီးကြရင်ကဲဆိုပါစို့4နဲ့စားလို့ပြတ်တဲ့ကိန်းလေး4နဲ့စားလို့ပြတ်တယ်ဆိုရင်ဥပမာဆိုပါစို့2100 4နဲ့စားလို့ပြတ်တယ်4နဲ့စားလို့ပြတ်တယ်ဒါပေမဲ့ it is not a leap year ဘာလို့လဲ100နဲ့စားလို့ပြတ်လို့4နဲ့စားလို့ပြတ်တယ်100နဲ့လည်းစားလို့ပြတ်တယ်နော်ဒါဆိုရင်ကဲဆိုပါစို့2000ဆိုတဲ့နှစ်လေးဆိုပါစို့2000ဆိုတဲ့နှစ်လေးဆိုရင်2000ဆိုတဲ့နှစ်ကကြာ4နဲ့စားလို့ပြတ်တယ်100နဲ့လည်းစားလို့ပြတ်တယ်ဒါဆိုရင် leap year မဖြစ်ဘူးပေါ့မဟုတ်ပါဘူးအဲ့လဲဆိုတော့ကြာတော့2000ဆိုတဲ့ခုနှစ်က400နဲ့စားလို့ပြတ်တော့ leap year ဖြစ်တယ်ဒါဆိုရင်2100က leap year မဟုတ်ဘူး2000က leap year ဟုတ်တယ်ဒါဆိုရင် leap year အတွက်တဲ့ပုံစံကိုနားလည်သွားပြီလို့ညွှန်လင်းပါတယ်နောက်လာမယ့်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ switch case လေးတွေပေါ့ switch case conditionals လေးတွေအကြောင်းကို selection ပြသွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲ select ကြည့်ပြီးအတွက်တိုက်တွန်းကြပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စဉ်းစားမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းကြပါတယ်အားလုံးပဲကျေးဇူးတင်ပါတယ်